Okay ကျွန်တော်တို့အခုပတန်တွေလည်းခွဲပြီးသွားပြီဆိုတော့ကျွန်တော်တို့ beat ပုတ်ကိုစတီးဖို့အတွက်ကျွန်တော်တို့ guitar line ပြီးသွားပြီ drum line ကိုလည်းကျွန်တော်တို့ပြီးသွားပြီနောက်တစ်ခုကျွန်တော်တို့guitar ပြီးသွားပြီ guitar ကိုလည်း melody နဲ့ကျွန်တော်တို့ plugin နှစ်ခုလုံးတီးပြီးသွားပြီဆိုတော့ကျွန်တော်တို့ဘာထပ်သွားမလဲဆိုလို့ရှိရင် bass သွားမယ်bass ကိုအရင်ဆုံးကျွန်တော်တို့စတီးမယ်အဲ့တော့ကျွန်တော်တို့ bass တီးဖို့အတွက် channel rate ကိုခေါ်မယ်ခေါ်ပြီးသွားလို့ရှိရင်ကျွန်တော်တို့ bass အတန်လိုချင်တဲ့အကောင်ကိုကျွန်တော်တို့သွားယူမယ်ကျွန်တော်တို့ bass ကိုဘေးထဲကသွားယူခြင်းလဲဆိုလို့ရှိရင်ကျွန်တော်အခုဒီ purity ထဲကနေပြီးတော့ကျွန်တော် bass တစ်ချက်တီးပြပေးမယ် Okay အဲ့တော့ purity ကိုကျွန်တော်တီးနီးကိုအရှိမလဲပြပြပေးထားတယ်အဲ့တော့ကျွန်တော်တို့ purity ထဲဝင်ပြီးသွားဆိုလို့ရှိရင်ဒီမှာ mixer ရှိမယ် mixer ပြီးရင် preset ရှိမယ် SEQ ရှိမယ်အဲ့တော့ကျွန်တော် preset ထဲကိုဝင်လိုက်မယ် preset ထဲဝင်ပြီးသွားရင်ကျွန်တော်တို့ဒီညာဘက်တောင်လေးမှာဆိုလို့ရှိရင်သူရဲ့ effect တန်တွေအကုန်ရှိမယ်အဲ့တော့ကျွန်တော် bass ဆိုတော့ bass guitar လေးကိုယူလိုက်မယ် bass guitar လေးကိုယူပြီးတော့ကျွန်တော် ANA bass guitar လေးဆိုတာလေးကိုယူလိုက်တယ်ရွေးပြီးသွားပြီဆိုတော့ကျွန်တော်တို့နောက်တစ်ခုဘာဆက်လုပ်မလဲဆိုလို့ရှိရင်ဒီကောင်ကိုတစ်ခါတည်းကျွန်တော်တို့နာမည်ပေးရမယ်အဲ့တော့နောက်တစ်ခါထပ်လုပ်သေးရမလို့တော့အဲ့တော့ကျွန်တော်ဒီကောင်ကိုနာမည်ပေးမယ် Okay sorry page နာမည်ပေးပြီးသွားပြီဆိုတော့ကျွန်တော်တို့ဒီမှာ color လေးတစ်ခါထပ်ရွေးလိုက်မယ်ပြီးရင် under လေးခောက်လိုက်မယ်ပြီးသွားရင်ကျွန်တော်တို့ဒီကောင်ကိုဒီ base line ကိုကျွန်တော်တီးတော့မယ်ဆိုတော့ကျွန်တော်နောက်ထပ် pattern တစ်ခုထပ်ခေါ်မယ် pattern ကကျွန်တော်တို့ဗာတီးချင်တာလေးဆိုလို့ရှိရင် base line ကိုတီးချင်တယ်ဆိုတော့ pattern 5မှာကျွန်တော်တို့ base ဆိုပြီးတော့နာမည်ရေးခဲ့မယ်ပြီးရင်အမှကျွန်တော်တို့ color ထပ်ရွေးမယ် Okay ကျွန်တော် color ရေးပြီးတော့ under လေးခောက်လိုက်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီကောင်ကို piano roll ခေါ်မယ်piano roll ခေါ်မယ်ဆိုတော့ကျွန်တော် piano roll မခေါ်ခင်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော် arrangement ကိုတစ်ချက်သွားမယ်သွားပြီးတော့ကျွန်တော်တို့ bass line ကို panel body ကျွန်တော်တို့တီးကျင်လဲဆိုလို့ရှိရင် shape body ကျွန်တော်တို့တီးကြည့်မယ်ဆိုတော့ကျွန်တော်တို့ဒီမှာ bass line ကိုထောက်လိုက်မယ်ဒီမှာ pattern ထဲမှာ bass ကိုကျွန်တော်ယူလိုက်ဆိုတော့ဒီ arrangement ထဲမှာကျွန်တော်တို့ bass ကိုထောက်လိုက်မယ်ထောက်ပြီးတော့ကျွန်တော်ဒီကောင်လေးကိုမြားလေးပေါ်အောင်လုပ်ပြီးတော့ကျွန်တော်တို့ shape bar စာယူမယ် shape bar စာအရင်ဆုံးစမ်းပြီးတော့ကျွန်တော်တို့တီးကြည့်မယ်ပြီးမှကျွန်တော်တို့နောက်ထပ်ထပ်ကူမယ်အဲ့တော့ကျွန်တော်တို့ဒီကောင်ကိုဒီကနေလဲတန်းဝင်လို့ရမယ်ကျွန်တော်ဒီမှာ piano ကိုခေါ်လိုက်မယ် Okay ခေါ်ပြီးသွားပြီဆိုတော့ကျွန်တော်တို့နောက်တစ်ခုဘာဆက်လုပ်မလဲဆိုလို့ရှိရင် bass ကိုကျွန်တော်တို့ bass line မှာထားခြင်းနဲ့ နှစ်ဘက်ဘက်လောက်မှာထားခြင်းလဲဆိုတာကိုကျွန်တော်တို့ထပ်ပြီးတော့စဉ်းစားမယ်ကျွန်တော်တို့ beat ကိုပြင်းပြင်းလေးလိုချင်တာလားဒါမှအကြလေးပဲလိုချင်တာလားဆိုတာကိုကျွန်တော်တို့သင်သားမယ်ကျွန်တော်ဒီလောက်ထိကျွန်တော်လိုချင်တယ်အဲ့တော့အဲ့လောက်ထိလိုချင်တော့ကျွန်တော်တို့ဒီကောင်းကိုbass ရေးမယ်ဆိုတော့အရှိမလဲကျွန်တော်အခြေခံ bass note ချနီကိုကျွန်တော်ပြောပြီးသွားပြီဆိုတော့ကျွန်တော်ဘေးကိုတစ်လုံးကြီးနေပဲတီးလုံးနဲ့ကိုက်ပြီးတော့ကျွန်တော်လိုက်ထည့်ကြည့်မယ်အဲ့တော့ကျွန်တော်တစ်ချက်ဖွင့်လိုက်မယ်ဒီလိုလေးသွားမယ်Okay ကျွန်တော် C major ပြီးသွားပြီဆိုတော့ C E minor ကိုတက်သွားမယ်အဲ့တော့ပြီးရင်ကျွန်တော် D minor G
Okay အဲ့တော့ကျွန်တော်တို့ဒီမှာ၄ပါးစာကိုကျွန်တော်တို့ကော့ချပြီးသွားပြီဆိုတော့ကျွန်တော်အနောက်က round ကောဆိုတော့ကျွန်တော်ဒီကောင်ကို copy ယူလိုက်မယ် copy ယူပြီးတော့ကျွန်တော်အနောက်မှာပြန်ပြီးတော့ paste နှိပ်လိုက်မယ် okay Okay ကျွန်တော်ဒီမှာဆိုလို့ရှိရင်အခုကျွန်တော်ပြပေးတာFS Studio ထဲမှာကျွန်တော်တို့ Beatbox တီးဖို့အတွက်အခု bass line ကိုကျွန်တော်အခု bass ကိုကျွန်တော်တို့ဒီလုံးတန်းစင်နဲ့ညီပြီးတော့ကျွန်တော်တို့ကောချနှုတ်ချတဲ့နည်းပြပေးတာဖြစ်ပါတယ်